เจตุรอศีอมราบุรามิ้วมิงลาไยตตมาจีบ่ตวินสัตตยะเสละงาเวคุณคุณนิไนหอจาซุมมาโรมูอะตอวิปัตตนายอกีปุคคุลีมิ้วเตยารอมีเรตินเนอะสุดาโกมีเรตินมาบาเวนกาเรยะคะยิโซสังฆังกันตังยอกเม มีเรื่องอาภรณ์เรื่องอะไรไม่ต่างเรื่องสังขารอะไรทุกอย่างเลยเออมีเรื่องอาภรณ์เรื่องอะไรมาบาลีมีเรื่องสุรศักดิ์ที่เลือกเส้นเลือกเส้นที่วารณะรู้จักจะรู้จริงจริงเด็กสาวสาวเป็นยังไงไม่ต่างเป็นเรื่องอะไรก็เป็นเรื่องไม่ต่างมีเสียงเรื่องอะไรมาเลือกเด็กไม่ต่าง อะไรสั่งสั่งสิ่งใดสิ่งใดสิ่งใดมาเงินเงินเงินสั่งสุรายังเออเราอาศัยอยู่กันมาเมื่อเราเลือกมาเชื่อใจเราจะถือกันมาบอกเขาเชื่อใจเราเลือกอะไรเชื่อใจเราสั่งการุ่งเรืองว่าอเมริกันดูสิ่งนั้นว่าเมื่อไหร่สิเออเราสั่งการุ่งเรืองว่าอเมริกันดูสิ่งนั้นว่าเมื่อไหร่ก็สุร ยังไงก็ดีอาวะเนี่ยที่มาเชื่อมต่อไปก็ยังไงก็ได้ความที่ดีก็ตกก็เออเราได้ดูว่าเจอเรื่องว่าเราได้ดูว่าเด็กคนนี้จะเชื่อใจเลยสิ่งที่รู้จักผู้อาศัยเรื่องนั้นนั้นกันนั้นจะจริงจริงด้วยท่าเรือกระบะเรือหรือไม่ก็ได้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  เราจะมีเรื่องให้การเรื่องสุราสิงห์การีบุตรยาก็อาเดียกองค์ขังยังกับชุดดีดีรู้จักยานานาเราจะได้ฟังชุดดีดีเออเราจะฟังดีดีเราจะได้ฟังกับชุดเด็กๆเรื่องนี้มันสำคัญเลยสุราวารังอารุดีดีเราได้เลยนั่งนั่งได้เลยเลือดก็ใช่เลือดก็ใช่ชื่อสมุยา เรื่องอะไรเรื่องอะไรที่เราไม่สุราที่เราไปเรื่อยสุดที่เราไม่ได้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 
ဒီကြောင့်မှာရေကြီးတယ်ဆိုတော့ဆရာပေါ်လာတာပေါ့။ဒါမှမဟုတ်ဒီလိုမျိုးကြောင့်မေးတာလေးကြောင့်ဆရာအမေကလေးကြောင့်ဆေးလေးကြောင့်ရှိပါတယ်လို့မှတ်ရမှာနော်။ပါဠိလိုတော့မြတ်တော်ခါနာဘာဝရလို့ဆိုတယ်ဘုရားပါဠိလိုမြန်မာလိုတော်ရမရဲ့ပြန်ကြည့်ကြလားနေတော့နားမလည်ပဲဖြစ်မှာစေလို့မြန်မာလိုပဲပြောကြပါစို့။ ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်ဒီလုပ်တဲ့လုပ်ခြင်းတစ်မျိုးဝိပဿနာရောငါလည်းလုပ်တဲ့လုပ်မှာပဲဒါတော့လုပ်မှာလုပ်ဒီကားကိုသင်ခြင်းဆုံးရုပ်တဲ့သဘောရောက်တယ်ဝိပဿနာခရီးမပောက်တဲ့အလုပ်မျိုးပဲလေဝိပဿနာခရီးမပောက်တဲ့အလုပ်မျိုးပဲလေအဲဝိပဿနာကိုဆုံးရုပ်တဲ့ ဆုံးရုပ်ကလုံးချင်းလုံးနေတဲ့ဝိပဿနာတစ်မျိုးလို့သင်္ခါမမှတ်ရဘူး။ဝိပဿနာကလုံးနေတာတော့သိတယ်သူဝိပဿနာပြည့်စုံအောင်မလုံနိုင်တဲ့အတွက်ဝိပဿနာမှာဆုံးရုပ်မှုနဲ့လုံနေတဲ့ဝိပဿနာရောဂီပုဂ္ဂိုလ်တစ်မျိုး။ဆုံးရုပ်မှုနဲ့လုံနေတဲ့ဝိပဿနာရောဂီတစ်မျိုးလို့မှတ်ပါ။ဆုံးရုပ်မှုနဲ့လုံနေတဲ့ဝိပဿနာရောဂီပုဂ္ဂိုလ်တစ်မျိုး။ဒါရယ် ဘုရားကနာရလုံးနေတာလည်းဆွေးရနေတာလည်းသူကမသိဘူးသူကမရတာတော့မဟုတ်ဘူးနော်သူကရတာကနေတာလည်းခရီးမပေါက်ပေါက်မပေါက်ကိုရှင်းစားတာကမှတ်ရမယ်သူကရတာကဘုရားကနာလုံးနေတယ်ဆိုဘယ်သူမှမရှင်းရှင်းသူကသာတာပဲမှတ်ထားလိုက်တာပဲဆွေးရနေတဲ့ဘုရားကနာလုံးနေတဲ့ရုပ်ပုဂ္ဂိုလ်တစ်မျိုး တရားမြတ်နဲ့လုံနေတဲ့ယောဂီပုဂ္ဂိုလ်တစ်မျိုးတရားရဲ့ဥပဒနာတည်ရမှုတည်တယ်တရားမြတ်နဲ့လုံနေတဲ့ဥပဒနာယောဂီပုဂ္ဂိုလ်တစ်မျိုးဆေယမှုလုံနေဆေယမှုနဲ့လုံနေတဲ့ဥပဒနာယောဂီတစ်မျိုးနော်
ဒီကမြတ်ရှင်လုံးနေတဲ့ဝိပဿနာရောဂီတမျိုးရှင်းပါလားဒီကဆိုရင်ဒီကဒီကမြတ်သင်္ကန်းပါးကဆိုရင်ဥပဒနာလုံးနင်းနန္ဒကဥပဒနာလုံးလုံးတော့ဒီကမြတ်နဲ့လုံးနေတယ်သင်္ကန်းရှင်ပြန်တော့ဗာရမတို့မှတ်စရာအထူးဝိပဿနာလုံးနေတဲ့ပုဂ္ဂိုလ်ကတမျိုးတမျိုးရှိ ဒါမျိုးကလည်းသင်္ကန်းပါးဆိုရင်ဥပဒနာလုံးနေတဲ့ပုဂ္ဂိုလ်တမျိုးဒီကမြတ်နဲ့ဥပဒနာလုံးနေတဲ့ပုဂ္ဂိုလ်အတမျိုးအထူးလုံးနေတဲ့ဥပဒနာရောဂီပုဂ္ဂိုလ်တမျိုးရောကြခေါ်ခေါ်ဖုန်ဖုန်လုံးနေတဲ့ဥပဒနာရောဂီပုဂ္ဂိုလ်တမျိုးတမျိုးရှိပါတယ်ဒီကမြတ်ဥပဒနာဆိုရင်ဥပဒနာလုံးနေတာကတမျိုး ဒီကမြတ်ဥပဒနာလုံးနေတာကအထူးလုံးနေတဲ့ဥပဒနာရောဂီပုဂ္ဂိုလ်ကတမျိုးခေါ်ရတဲ့ဘုံလုံးနေတဲ့ဥပဒနာရောဂီပုဂ္ဂိုလ်ကတမျိုးဘုံလို့ရှိရမှာမှတ်သားကြံပါမှတ်သားကြံပါဘယ်လိုလုပ်တဲ့ပုဂ္ဂိုလ်များဒီလိုပြည့်စုံတဲ့ပြည့်စုံတဲ့ပြည့်ကောင်းတဲ့ဓမ္မပါဠိနဲ့ရာဇဝတ်တွေကကျိုးကိုခရီးပါရမယ်အဲ့ဒါကဘာမှမဟုတ်ဘူး ရန်ကောင်နဲ့ရန်ကောင်နဲ့သတ္တဗံပုဂ္ဂိုလ်ရဲ့မင်းများဟုတ်ပြီသူတို့ရောက်ပြီးသားလမ်းကိုနေတာလေဒီလိုကြောင့်ဒီကာလဖြိပ်ပတ်ရောက်လာပြီဒီကာလဒီကြောင့်ဒီကာလဖြိပ်ပတ်ရောက်လာပြီဒီကာလဘုရားအပ္ပစဉ်တံခိုးရမရှိမူရေမင်္ဂလာမောက်တမ်းများသည်မြို့ပြီဒီကာလ လုံးရှိကြပါစေဆိုတဲ့သဘောကိုအကြောင်းပြုပြီးကြတာအမေးဖြစ်လုပ်တယ်လို့ဒါကမှပြတ်မှတ်ပါဘုရားတောင်းပြီးဒီကမြတ်တဲ့ဥပဒနာလုံးနေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဆယ်ယုံမြတ်ဥပဒနာလုံးနေတဲ့သင်္ကန်းပုဂ္ဂိုလ်ရှိပါတယ်ဒါတော့လည်းမဲတဲ့ခါကျလို့ရှိရင်မိမိတို့မှာမဆိုင်ဘူးလေ ရောဂေငါးပါးဒီလိုရှိနေတာ။ဆောက်ဒီလေ။ဆောက်ဒီလေအထူးရှိတာပဲ။မဆောက်ဒီလေငါးပါးဒီလား။ငမေရံဒီလား။ရှင်းပြီးကြလားမေတော့ကြ။ဘယ်ပုဂ္ဂိုလ်မဆိုဒီလား။ရှိနေတာပဲ။ရှိနေတာကိုကြည့်ပြရတဲ့အခါကြည့်ပြရတယ်လို့သိရမှာပေါ့။ဒါကြောင့်ငမေရံဒီလားမှာ မိစ္ဆာဒီလာမိစ္ဆာဆိုတဲ့မျိုးကဒီလာကဆန်းချုပ်အမျိုးရံဒီလာရှိနေတာကဓမ္မဓမ္မမှာ၅ပါးရှိတာတခါကျအမျိုးရံရှိနေတာကဓမ္မပါပါလို့အဲ့ဒီ၅ပါးဒီလာကဆောက်ဒီလို့ရှိတာရောဂေမဆောက်ဒီရောရှိဒီကရာငွေတယ်ဆိုတာဓမ္မတွေကပတ်ထားလိုက်တာအဲ့ဒါတခုက ဘယ်လိုလဲကြတယ်ဆိုတော့ငါးပါးဒီလာတော့ကဗန္ဓိပါဒရင်းငါးပါးကာမဒိနေဆောဆောရမိဘဝါရသူရမေရရဆိုတော့အင်္ဂါတွေတစ်ခုခုရှုရင်းနေတယ်ငါးပါးဒီလာတော့ကဆွေးရနေတယ်ဆိုရပါလိမ့်ဥပဒနာအားထုတ်နေတယ်တဲ့ဒကာဓမ္မတွေနော်ဥပဒနာအားထုတ်ဒီကာလနေတာသူ့မှာဆွေးရွေးနေငါးပါးဒီလာတော့ကတဘာဝဆွေးရင်းဒီကာလဆွေးရနေတဲ့ ဥပဒနာကလုံးနေတာပဲတဲ့ဥပဒနာလုံးပြီးဒီကာလနေနေများတော့လည်သူ့မှာဒီငါးပါးတော့ကတဘာပါလို့ဆွေးရင်းပြီးဒီကာလနေတော့ဥပဒနာလုံးတော့ခရင်းပေါ့။ဒါကြောင့်လည်းမေရံတို့လို့ရှင်ဒီလငါးပါးတော့ကတဘာပါကဆွေးရင်းဆွေးရုံနေတော့။တဘာကြ။အာရသုလာဘောကတဘာဝဆွေးရုပ်ပြီးဒီကာလ ဒါရမတို့ဘုရားဆိုင်တဲ့ဥပဒနာလုပ်ကိုလုံးနေကြလို့ရှင်ရှင်ဥဒေရအမတန်ရပါတယ်လို့မှတ်ပါဘယ်တော့တဲ့ဥပဒနာလုံးမှာဆွေးရုံနဲ့သူလုံးနေတယ်လို့လည်းမှတ်ရမှာပါဘာဖြစ်လို့ရောလို့မေဘုံဆွေးလို့ရှင်ဒီလာဘောကတဘာဝဆွေးရုံကိုရှိနေတယ်လို့ဆိုရအဲ့ဒါကလည်းဒါရမတို့က ဒီလငါးပါးတော့ကတဘာဝဆွေးရုံဒီကာလနေတဲ့ကလို့ရှင်ဥပဒနာမှာခရီးပတ်ဆိုရာကြာမြင့်တယ်ဆိုတာမှတ်ထားတယ်ဘောကြအဲ့လိုကြာမြင့်တော့
ဒီကရမရေကြတာခင်ဗျားကတိရအောင်ခင်ဗျားတို့ကခင်ဗျားတို့ဇံပြင်းတိကရ
Lejamada. Thorin, a few lookers in Swazan, you're in home. Thorin, I like for a figure, the name of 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 ทำอะไรต้องจะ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 ทำอะ
ဒီကောဝါဒနာအဖြစ်ရှင်အသီးဝါဒနာအဖြစ်ရှင်ထိုးရင်းဒီကောလာအတိငယ်ဝါဒနာအဖြစ်ရှင်
ဒီကြောင့်လေးမျိုးလုံးနေလို့ရှိရင်လည်းကွာတဲ့ယခုကနှုတ်ကမရောက်ဘူးသင်္ခါရဘုရားကဒီကြောင့်လေးပါဝတိတော်တဲ့ကြောက်ကြံတဲ့ယခုကနှုတ်ကမရောက်ပါဘူးတပည့်ကြလားအင်းဒါကမှပဲကိုယ်လည်းကိုယ်လည်းဒီကလာနေတာဘုရားကဒီလိုဒီမှသာဆုံးလေဒါကဘုရားပြောတဲ့လူရင်းဆိုင်ကြမလားမင်းလည်းရှင်းရှင်း ဘယ်မှာမြင်မှာဖြစ်လဲတပည့်ကြဒါကြောင့်ဒီလိုကမှာမိဒံကနဲ့ပုဂ္ဂိုလ်ရဲ့ဟောဒီကြောင့်လေးပါပြီးခေတ်ကြတယ်သင်္ခါရဘုရားကနော်ဒီငါလည်းငါလည်းပါဒီလိုအဖြစ်ပြတယ်ကလောက်ပါပဲဒါရုပ်အဖြစ်ပြတယ်ကလောက်ပါလဲငါမမြင်လို့ပါဘူးဆိုလို့ရှိရင်အော်ငါဒီလောက်ကရုပ်နေသေးလို့မမြင်တာ ရမလားငါဒီကတော့ဒီကတော့လုံးလုံးမတော့ဘူးလို့ရှင်းတော့မင်းမင်းဘူးဒီရပုဂ္ဂိုလ်တတိယပုဂ္ဂိုလ်ကတော့ဒီလာလဲဒီလက်ပင်ကလဲထိလို့ရတော့ဖြစ်တဲ့ပင်ဖြစ်တဲ့ပင်မဟုတ်ဘူးတတိယပုဂ္ဂိုလ်ကတပည့်ကအင်းဒါလိုသိတာဒါကရမကတော့သင်္မာန်ပါဘောလဲငါတို့ကိုရှင်းရှင်းရပါ ဟုတ်လားသင်္ကန်းဘာနဲ့ငါတို့လုံးလို့ခင်းပေါ့သင်္ကန်းဘာနဲ့ငါတို့နေပြန်လို့သင်္ကန်းဘာကြောက်တယ်မှာလေမဆွဲတော့ဘူးအဲသင်္ကန်းဘာမှာလဲတခုလေနေသေးတယ်ဆိုတာသင်္ကန်းဘာကဒီပြင်းဒီပြင်းမောင်းတဲ့ငါလောက်တိုင်ရှိသေးရမယ်လို့ဆိုရင်လဲသစ္စာမဖဲတော့ကြနဲ့သစ္စာဥပ္ပစ္စာကုန်မသိတာနဲ့လဲငါ့ကဘုံကြီးအကြောင်းအကျက်ပွားဆင်းလဲဖြစ်တယ်ဘုလား အဲ့ဒါကိုဖောက်ကြည့်တော့ငါဒကာရမကိုသင်္ခါရဘုရားဒီလိုကြောက်လို့သူ့ဟာသူသိလာလို့ဒကာရမကဟောလို့သူသိလာလို့ဒီလိုဆိုကြသုံးနံပါလို့ဒီလိုဒီလုံးနံပါကိုလဲတက်လို့ဆိုရင်ဒကာရရဲ့ဖုရားမိဘံကပါတယ်ဘာသာမှမလိုပါဘူးရုပ်ကြီးကလားသုံးနံပါကျေသာဒီလုံးနံပါဖြစ်လို့ဆရာဘုရားဟောထားတဲ့ဒကာရမတွေက ဒီကမှန်ဖြစ်တော့မင်းရဲ့ရှင်ဖြင့်တရားဘုရားတကယ်လုံးအဖြစ်တဲ့ဒီကဘာဒုက္ခသစ္စာမှတော့ဘာမှမရှိဘူးဆိုတော့ခိုးရင်းကြီးတက်လိုက်လို့ရှင်ရောဘာသာဝင်မလို့ဘူးကြရတယ်ဒီလိုဆက်ကိုကျောင်းကမဆက်ဟုတ်လားသိကြရမဆက်မှမှတ်ပြီးလောက်လိုက်လို့ရှင်ရောယခုကမိဘငါနဲ့ပုဂ္ဂိုလ်ရဲ့ဒီလိုကကျောင်းကိုကောင်းကောင်းမကြည့်တဲ့ပုဂ္ဂိုလ်ကတော့ရှင်ရောတဲ့ဒီကမိဘငါရမှန်ဘူး ဆိုတော့ဘုရားကလည်းငါတို့ဘာလို့ဒီလိုလဲဆိုတော့ပေါ်လာပေါ်လာလားဘာလို့လဲဘာလို့ဒါဖြင့်ဘုရားကလည်းငါတို့ဒီကဆရာဘုန်းကြီးကသုံးနံပါတ်ဆိုတာဒီလားလဲငါပါဒီလားလဲဘာလို့ဒီကောင်းကဒီကောင်းမှာဖြင့်ငါပါဒီကငါဆန်းဆန်းကြီးကလည်းထာမမဆန်းကြီးကလည်းဖြင့်ဒီကဒီကမပေါ်ရပါဘူးဟိုဒီကလည်းဒီကလည်းဒီကလည်းကိုယ့်အကိုဒီကနေ့ဒီထားလိုက် တပည့်ကြီးသာလို့ဆောင်းတာနဲ့အထူးပဲတခါတော့ဖြစ်ဖြစ်ကြီးစားလာသူကြီးကြာကြာကြရရင်စိတ်တွေဖြတ်တော့ကံနာမလို့ငါခပ်ကြည့်ကြည့်စားကြနေတယ်ဘာသာလို့ဆန်းတပည့်ကြီးအဲ့ဒါဒီတော့မှာသူအထူးပဒနာအငင်းတက်လာဘူးလားအော်ငင်းတက်လာလို့ရှင်ရှင်ကြရတော့မှာလို့ဒီဖြစ်ဖြစ်ပြန်ငါလည်းရှင်ရှင်မလုံးလာပါပဲဆိုတာတပည့်ကြီးအင်းဒီလိုကြတာဖြင့်အထူး ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်လေးဆိုရက်ပြလားအဲဒီပုဂ္ဂိုလ်ကတော့ဆရာသမားကသစ္စာဟောထားလို့ရှိရင်သူဒီပြန်ရမယ်ဝိရိယပါလို့မဲအဲဒါကတော့ကဘုရားရှင်ဖြစ်တဲ့မောင်တိကပါလားဆက်အပ်ဆက်အပ်တဲ့ကကြားလို့ရှိရင်အော်ယခုဝိညာဉ်တွေကသူသူပြတ်မှုလေးတွေဟာဘယ်တဲ့ဆမဂိုရမကဆမဂိုရမနဲ့ဒိဋ္ဌိဆိုတာလည်းမဟုတ်ပဲလို့မှတ်လိုက်တယ် ဒုက္ခဒုက္ခလုံးနဲ့ပြဒုက္ခဒုက္ခလေးတပည့်ကြပါဒုက္ခလေးပဲအဲ့လိုလေဒကာရမကလည်းညာလို့ခိုးလို့တက်တယ်ဒီပြမောင်းတိတိဆန်းဆန်းဒုက္ခဒုက္ခလေးဒုက္ခဒုက္ခလေးတော့ဒုက္ခဒုက္ခလေးတော့လည်းလုံးမှာလည်းပြပြမှာတပါဘာမှမရှိဘူးမရှိတာဒုက္ခဒုက္ခအဖြစ်ပဲလို့ငုံလုံးဆုံးကြကြပြရတပည့်ကမလို့လောက်ရအောင် တပည့်ကဘုရားကလည်းလည်းဒီဆုံးဒီပုဒ်တော်ယခုက
ဒီကံကံတော့ပုဂ္ဂိုလ်ကျင့်ကြံကြည့်ရအဖြစ်ဖြစ်လို့ဒါကြောင့်တဏ္ဍာမနကမမြင်ရတော့ဗျာမြင်ရမှာဒီပါလေးနဲ့တင့်တယ်ဒီဝိပဿနာရောင်ရောင်လေးလုပ်နေနဲ့တခါတော့ဈေးနာမှာဖြစ်တဲ့ဒီပါလေးနဲ့ဖြစ်စင်းအားဝိပဿနာလုပ်လို့ဖြစ်စေဆောက်ရည်လုပ်တယ်အခုတော့ဗျာအခုဒီစေဆောက်ရည်ကဘာမှမရဘူးလုပ်လည်းပါလို့သူ့ဆုံတိုင်းနဲ့သူ့ဆုံတိုင်းနဲ့ပေါ့ဗျာ အဲ့ဒီလိုလည်းဒီကလာမင်းမှာဖြစ်တော့ဘောဒါမှမရှိဘူးသစ္စာမဖြစ်တာပဲရှိတယ်သစ္စာမဖြစ်တာဟာလည်းဖြစ်ဖြစ်တဘောဒီကားလို့ဆိုလို့ရှိရင်သူ့ပေါင်းသူ့သိမ့်ဆုံလိုက်လို့ရှိရင်ဒုက္ခကဘောမှာတပါးဘာမှမရှိဘူးလို့တပါးပြောတော့ဒါတတ်တော့ဆင်းရဲကိုဆက်လိုက်သစ္စာမဖြစ်တာဘောဒါကဘာရှိလို့ အဲ့ဒီကတော့ဒုက္ခသစ္စာလို့သူသူဆိုကြပုံပုံဆိုကြရပြီးကြဆုံးဖြတ်ဆုံးချလိုက်လို့ရှင်းရင်ဒီလိုကမေတ္တာရမယ့်ပုဂ္ဂိုလ်ဘာသာမင်းမလို့ဘူးကွာ။ဒီဟာကဘာလဲ။ဒီဟာကနားလို့ရှင်းရပြီးပါလား။ပြင်းမှန်တော့ဆိုတော့အော်ငါဘာမှမလို့မတော်သေးဘူးဆိုတော့ပြင်းရပြီ။ပြင်းမှန်တော့ဒါကဘုရားတော်ကြီးငါဥပဒနာလို့ပဲဖြူပြကြလိုက်မယ်ဆိုရသည်။တော်ရက်ကတန်းတက်လာ။ ကံကြရတဲ့ကံကြရတဲ့ကံကမြေပေါ်ထားတဲ့ဟောကြရတဲ့သစ္စာဆောက်ရမယ်လို့ပြောဆိုလို့ရှိရင်ဒီဘုရားဘာပါရမီမလိုတော့ဘူး။ဒါကြောင့်ဒီကမြေကံကမှာပုဂ္ဂိုလ်ပဲ။ပြန်လာ။ဒါကြောင့်ဒီကမှာတော့သုံးနံပါတ်နဲ့လုံးနံပါတ်ဒီကရမတွေမှာသုံးနံပါတ်ပေါ်မှာမရှိမှတ်တယ်နော်။လုံးနံပါတ်လည်းတက်ပြန်တောက်လို့ရှိရင်ဘုရားအဘိဓမ္မာကံကြရတဲ့ပုဂ္ဂိုလ် ဒီဟာအဘိဓမ္မာကံကြရတဲ့ဟောဒုက္ခံဆွေးရမယ်ပုဂ္ဂိုလ်တွေပဲ။တပည့်ကြ။ဒီဟာအဘိဓမ္မာကံကြရ။ဒီဟာအဘိဓမ္မာကံ။အကောအဘိဓမ္မာကံကြရမယ်။ပြန်လား။အဲဒီပုဂ္ဂိုလ်တွေကြရလို့ရှိရင်သတ္တဗံဂရာကံနာဂံဝန္တာဆိုတဲ့ပုဂ္ဂိုလ်ဖြစ်သူကလား။ဒုက္ခသတ္တဉ္စကြီးရောက်ရမယ်။ဒီလိုကနားလဲတဲ့ပုဂ္ဂိုလ်နော်။ ဒီလိုကလေးကလေးကလေးနားလည်ပါမလားတပည့်ကြတယ်လေးကလေးနားလည်ပါသည်ဝိသုဒ္ဓကနာအထုပ်ရှင်အဲ့ဒီလိုမလုပ်ဘူးဒီလိုပဲကြံကြမ်းနဲ့နားမလုပ်ဘူးဟုတ်လားဒီလိုကဘုရားလို့ပြောရင်ဝိသုဒ္ဓကနာရောင်ရောင်နဲ့မြင်ရင်လည်းဒါလည်းမတော်သေးဘူးဆိုတော့ဒါနားလည်ရဲ့ဒီကျင်မှာနားမလဲရ အဲဒါကြောင့်ဒီကတော့အထူးရံပါဘူးဒီလိုလည်းလုံးလုံးနေပြီဒီကံကတော့သူ့ရဲ့ကျေးဇူးကလည်းမဟုတ်ဆိုတော့အင်းဒီတော့အထူးပတ်လာတယ်အဲ့ဒီကအထူးအတွက်ကိုဆရာဘုန်းကြီးကအေးမင်းတို့ဖြစ်ဖြစ်မင်းတို့ဖြစ်ဖြစ်မင်းတို့ဖြစ်ဖြစ်တော့ဒါတွေကဒုက္ခသစ္စာမှာပါဘာမှမဟုတ်လို့မိမိခံတာကရုပ်နာတွေရုပ်ဖြစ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 ်နာမ်ဖြစ်ဖြစ်မြင်မြင်ရတဲ့ဒုက္ခသစ္စာဆင်းရဲက
ဒီကနေ့ကနေ့မှာပုဂ္ဂိုလ်ပဲ။ဈာန်မံပါကဈာန်ကားရုပ်တရားမဲ့ဈာန်မံပါကိုဈာန်ကားရုပ်တရားကဒီလိုကနားလည်လို့ရှိရင်ဈာန်ပါဆံပါနားလည်လို့ရှိရင်ဘာလို့ကငါ့ကောင်ကပုဂ္ဂိုလ်ပါလဲ။ဟုတ်လား။ဈာန်ကားဆံပါဆိုတာရဲ့လို့ရှိရင်ဈာန်မံမဲ့ဈာန်မံမဲ့ဈာန်ကားမဲ့ဈာန်ပြီးတာဟုတ်လား။ဒီလိုမှမပြီးဘဲနဲ့ ဘာလို့လည်းဒီလိုရတာဒီလိုဆိုရင်ငါကဘယ်မှာမှပြောမရတော့ဘူး။တပည့်ကအစိုးရကဒီလိုကဘာလို့လဲဆိုတာသူ့တို့ကြည့်တော့မိဂံကြီးမှန်းလို့လို့ရှင်ရှင်ကောင်းလာပြီပါပဲ။အဆောက်အအုံလုံးတွေကသူရဲ့ငွေရောဟုတ်လား။အင်းစီးနေတာငါထူးရောထိုးရောဟောဒီနာလေးလုံးတွေကြတယ်ရှင်ပါလို့ပြောကြတာ။ အဲ့ဒါအရင်ကတည်းကရှောင်းသေးတာကအမှန်မှားကိုဆောင်မှာပါခင်။ဒီလိုကမိဂံကတော့ပုဂ္ဂိုလ်လို့ငါပြောတာ။ရှင်သာရိပုတ္တရာကရှင်းလား။ဒါကဘုရားရှင်ကအမှုရအောင်တော့ဘာလို့လဲဆိုတော့ဘယ်နယ်လဲဘယ်နည်းပြတာပဲ။မကောင်းတာလဲမကောင်းလို့ပြတာပဲ။ဒါတော့ဘာဖြစ်လို့ဒီလိုတွေဆိုတော့ပုဂ္ဂိုလ်များတော့အတော်တော်ကြာချတယ်။မကောင်းဘူးလား။အေးပါကြ။ ဘာရမရဘူးတရားမဟာရဘာရမရဘူးဘယ်ဖြစ်ရင်းဟဲ့လားဖေရအဖြစ်ဖြစ်ဖေရင်းတွေဘယ်လိုရှိပါရလားဆိုတာတော့လားသုံးနံပါတ်ကအဖြစ်ဖြစ်
ဆုံးရဲနေမှာသာသာလေးနဲ့ပတ်ကြတာတော့များပါတယ်ဘယ်တော့တစ်ခုပြကြတယ်ကများလို့ဆိုပြီးဥပါလေးမသိကြတဲ့အရှိမြတ်ဒီလာလေးကလည်းဒီလာနဲ့ဒီလာပြင်းနေတယ်ဆင်းရဲကနာလေးရုပ်ပြန်လိုက်နေကြတယ်အင်းဒါဝိဒ္ဓါဆုံးဘယ်တော့ဒီလာလေးဒီဝိဒ္ဓနာကဒါရမလေးတဏှာလေးဝိရိယဆက်ဆက်ဆက်ခတ်တယ်ပြန်နေတယ်ဗျာ ဒီလိုလေးကလည်းနင်းနင်းပါလာမယ်လေ။ငါကဒီလိုဆိုတော့ဘုရားကသိကြတယ်။ဒါကြောင့်ငါရဟန်းတော့၃နှစ်လောကံသားသာဆိုတာကိုပြင်ပြရတာလေ။ဒါလက်ကံသားလေ။ပြန်လာ၃နှစ်လာလာလေးလုံးဆိုတော့မေတ္တာထိုက်လို့ရှိနေ၃နှစ်ဒီလိုဆိုရင်စိုက်ကြည့်ကြလား။ ဘောကြောင့်ဘောကြောင့်အရံဆိုတော့မေတ္တာကြောင့်ပြောကြတယ်အခုပြမင်းလေးရုပ်ပြမင်းတို့ကမင်းနဲ့မဟုတ်ကြဘူးဒီလိုပြောကြလို့ဆိုရင်သိမ်းမှာရတယ်အာဒီကံသိမ်းမှာမပြေရဘူးမင်းနဲ့မတက်တာဦးမယ်ဆိုတော့ပေးပြီးမင်းကမင်းကြောင့်လို့ပြသတာထားရတယ်ပြတဲ့ဒုက္ခဒုက္ခတွေလို့ဘယ်ရောဆုံးကြောက်ဆန်းတယ်လို့ရှိရင်ပြီးကြတယ်ဒါကြောင့် ဘာရမရမေတ္တာမေတ္တာမေတ္တာလို့မေလို့ရှိနေပြီးတော့ပုဂ္ဂိုလ်ကအမှုပါဘာကြောင့်လဲဆိုတော့မြေနဲ့ဝင်းလို့လေမဆိုးရဘူးလားဒါလည်းဘုမေတ္တာမှာဖြစ်ပြီးတော့ပုဂ္ဂိုလ်ကိုဖြစ်ပြီးကြတာကငြင်းနေတော့ဘာသာမှန်ပါဆိုတော့ဆိုတာကတိပြုလိုက်ငြင်းနေတာအဘယ်ဟာကဒီကောင်းတော့ဘာသာတော့ ဒီလိုလေးဆိုရင်ဘုရားကအထုလိုက်ဘုရားမှာသက်စွာဆုံးရဲ့ဆက်လာလို့ပြောတာအမျိုးမျိုးဖြစ်တော့ကြောင့်အရက်ကကြားရတာအမျိုးကကိုယ်ကြီးတက်တာတပတ်တာကြောင့်အဲ့ဒါယခုကမေကံကံကတက်တယ်ဘယ်နဲ့လို့ကံရလဲယခုကမေကံကံကတက်တယ်ဒါတော့ဆိုလို့ရှိရင်မိလေးကတော့ဘယ်အမျိုးကံကံလို့ကံမနားလို့တော့တက်ကိုဘယ်ရမ်းမှာဖြစ်ကြ ကျန်ရဥပ္ပဒါရသုဒ္ဓနာဥပဒနာအထုတ်တယ်လို့ဝေဒန်တိပ္ပကာလအလုံးစုံနဲ့ကြားနေရောက်လာတာအထုတ်ဆိုနေမပြီးဘူး။ဘယ်လိုပြီးလဲ။ဘယ်လိုပြီးလဲ။ဒီကလေးဒီကနေ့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 ကနေ
ဘုရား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 ဘ
ဒီလိုသိမှုရတဲ့ကောဒါရေကနာလုံးရတဲ့ကောဒါဆင်းရဲခြင်းပြန်လာဝိဒကနာလုံးရတဲ့ကောအမီမူဒါရီနာလုံးကိုသိနေလက်ရတဲ့ဖြစ်တဲ့မြင်လို့ရှိရင်လေနောက်ကနာနောက်ဆက်မဟုတ်ကြောင့်ရှိမြင်လို့ဖြစ်တဲ့ကမြင်နေတာရောနောက်ကနာနောက်ဆက်မဟုတ်ကြောင့်ရှိတဲ့မေတ္တာနာမေတ္တာမူနာမေတ္တာအတ္တကိုအဲဒီပါဠိကရေမြန်မာလိုကျန်လို့ဆိုငါ့ကိုငါ့နောက်စာမဟုတ်ကြောင့်ရှိလို့ရှိတယ်။ဒါပေမဲ့ဒါပေမဲ့ဒီဖြစ်ဖြစ်မြန်မာလိုဆုံးဖြတ်ချက်ဆက်ကြတယ်။အဲငါ့ကိုငါ့နောက်စာမဟုတ်ဘူး။ဒါပေမဲ့အဲငါ့ကိုဆိုတော့တဏှာရာကမခံရတာဖြစ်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 မြန်မာလိုငါ့ကိုလည်းခံရတယ်အဲ့လိုမှန်တော့ကြည့်ရမယ်။နောက်ကျဆိုသူကလာတော့သိတော့ကြည့်ရမယ်။အင်းဒါဆိုနောက်တော့နောက်ဆံမဟုတ်ဘူးလို့ပြောတယ်ကွာဝိပဿနာကူ။ပြန်လား။နောက်ကျနောက်ဆံမဟုတ်ဘူးလို့ပြောတဲ့ကလေးကဘယ်လိုကလာငုံပြီးတော့သူလိုကသာအတူပါလေ။ဝိပဿနာကူ။ပြန်လား။ရုပ်ဉာဏ်နဲ့ရုပ်ပြုတဲ့ဉာဏ်နဲ့ဘယ်လိုဆုံးဖြတ်ချက်ဆက်ကြလဲ။ဉာဏ်ရဲ့ပြုတဲ့ဉာဏ်နဲ့ဒီလိုလုပ်နေလို့ရတာကြီးပါလေ။ဝိပဿနာအကြည့်ပဲဆိုတာတော့ကြာ။အဲဒီပြုတာနားလာလို့ဖြစ်ရင်ဘယ်လိုရုပ်ရှိတဲ့ဘက်ကရုပ်ပြုတဲ့ဘုံနာဘုံနာမြန်မာလူပဲဘယ်လိုသိထားကြတာမှအမြင်မှန်တာလဲလို့ဆိုတော့ဒါလေးဒီလိုကလေးတစ်ခုကငါ့ကိုငါ့နောက်စားလို့ဆိုးရတဲ့ကိစ္စမှာမပါဘူးလို့ပြောနေလို့ရှိရင်လည်းဝိရဏအဖြစ်မှမဖြစ်အခုဥပဒနာရောလို့ခေါ်လိုက်တာသုံးနံပါတ်ပါလေ။ဒါပေမဲ့ဟုတ်လား။ငါတို့ဒီကလေးကိုပြုပြတဲ့ဉာဏ်လို့ရှိရင်လည်းပြောနေမှာဟုတ်တော့မဟုတ်တော့ဘာလို့ငါ့ကိုလို့ဆိုကြမရှိဘူးလားဆိုဆို။ငါလည်းဆိုလို့ရှိသေးလား။နောက်စားလို့သုံးတော့ကြာ။အေးရတယ်မသိတော့မသိဘူးလို့ပြတယ်ဘုရားဗာမင်းမလေးဝိပဿနာမြင်လို့အာဝိပဿနာသိတဲ့ပုဂ္ဂိုလ်ဟာမြင်တဲ့ကံကဒီလိုသိနေပြီကလားမြင်တော့မြင်ပြီအမှန်မှန်လို့ဒီကကလေးကသိတဲ့ကလေးမြင်လာလို့ဆိုလို့ချင်းမြင်တယ်လို့ခင်ဗျားတို့ပြောကြတယ်ပြောတဲ့ခါကျလို့ချင်းဒီလိုမြင်လာလို့ချင်းတမန်မရှိလို့မြင်တာနာနာမရှိဘူးဒိဋ္ဌိမရှိဘူးအဲနောက်ကနာနောက်စားဆိုတော့ဒိဋ္ဌိကနာနာနာဒိဋ္ဌိဆိုဒီလိုနဲ့ဒါလည်းအဖြစ်အပျက်ကိုမြင်တာအဲဒါမြင်တဲ့အရဟံတရားကိုခင်ဗျားဆောပြောလိုက်ဆိုမင်းကမြင်တဲ့ဖြစ်ချက်ကလေးဟာနောက်တော့ဆုံးနေလားငါနောက်စားအဲ့ဒီမဆုံးနေတဲ့အင်းကိုဖြစ်ပြအမြင်လို့ဟာကနာနာနာဒိဋ္ဌိတတ်တဲ့ဝိပါဒနာမဲ့အမှန်ပဲဆိုရကြလားဒါလေးဒါကြောင့်ဒါရာဟုလားဟောနေတယ်လို့မှတ်လို့ဆိုရာဟုလဲရတာတက်ကိုဟောနေတယ်တခါကြရာဟုလားတဲ့မြင်ကြတဲ့ပုံကိုမှမယုတ်တနာလို့ရှိတယ်ဗျာနန္ဒမလို့ရှိတယ်အဲ့ဒီယုတ်တနာနန္ဒမတို့မြင်လို့ဆက်ကြည့်တယ်ဆာဆနာဆနာဖြစ်ပြနေတာလို့မြင်တဲ့ခါကျတော့ငါ့ကိုငါ့နောက်စားလို့မင်းပြောဘူးကလားမြင်လိုက်မဖြစ်ဘူးမဖြစ်လို့အရရတဲ့ဘုရားမြင်ရပါဘုရားကဘုရားကဘုရားကမဖြစ်လို့မှာတော့ဟုတ်တိုင်းမြင်ရပြီလို့မြင်ရပြီမြန်မာလိုကျန်တဲ့ရတဲ့ဘုရားမြင်လို့ဟုတ်တိုင်းမြင်ရပြီလို့မြင်ရတယ်ဒါပေမဲ့ဒါလို့ရရတဲ့ဘုရားမြင်ရလို့ရှင်းလို့ဒါရရဟူတာရတဲ့ဘုရားမြင်ရပြီလို့ရှင်းတယ်တဲ့မေရုံနာမံဆိုတော့ကြောက်လာတာလေဟိုးဆိုပြီးသာလာမယ်သူငါကငါငါ့ဆံမဟုတ်ဘူးလို့သူတော်သူလုံးနဲ့ပဲရုပ်ရှင်ရုပ်ရှင်ကြက်ကလေးပဲတခါတော့သူစိတ်စိတ်ကြည့်နေတာမန်ကြီးတဲ့ကလေးသူစိတ်စိတ်ကြည့်နေတာပေါ့ဗျာဒီလိုရတာကြားလို့ဆိုနေအော်ငါကငါငါ့ဆံမဟုတ်တာကြီးနဲ့အတိမေရတာဆဲရတယ်ကဒါလုံးကငါ့ကလည်းမပြောက်ဆန်းနေလို့ငါ့မှာမုန်းလာတာပဲကွာဘာကြောင်လားဘုရားကလုံးလာတာလေရဟန်းကဘုရားရုပ်ရှင်ကောင်းကောင်းလုံးလာတာပြည့်နေတော့
ကိုယ်ကလည်းကောင်းတာကိုယ်နဲ့တပ်ပြီးကလာကိုယ်ဆုံးနေတယ်ကလည်းရောနေရတာကကြောက်တယ်ကလည်းတတ်တယ်ဘာကြ။အဲ့ဒီလိုမှန်းပြီးကလာလာလို့ရှိရင်ကွာအဲ့ဒီလိုတော့မှာတခါတော့တတ်ဆုံးကြတယ်တတ်ဆုံးကြတယ်ဒီလိုမှနောက်တော့နောက်စားဆုံးနေကြတယ်မှန်တယ်မှန်တယ်သိတတ်ဆုံးဆိုတာလည်းလုံးလုံးရှင်းကြတယ်။ ဒါပေမဲ့ဒီမှာရှိတယ်အဲ့ဒီလေးခုမရှိတာဟာမဟုတ်ဘူးတခါကျလေဒီနေ့ရှိတာပါပဲအဲ့လေးခုမရှိဘူးဆိုတော့မလွတ်တော်လာတာပဲဘုရားအားလုံးဖုတ်တယ်ဘုရားရုပ်ပြည့်ရှိတဲ့ဘုရားရုပ်ပြည့်ပြတ်ငြိမ်းပြည့်ရှိတဲ့ဘုရားအဲ့ဒီရုပ်ပြည့်ဆိုတော့ခါကျလို့ရှိရင်ဒုက္ခလေးတွေပြတ်တယ်မဆုံးဘူး ဘုရားရှင်အဲဒုက္ခကိုကြောက်တာဒုက္ခကြောက်တာကမေဃံကြောက်ကြံနေတာကမေဃံမလာဘူးလားဘုရားငါ့ရဲ့ငါ့ရဲ့ဥစ္စာတွေကမရှိတာကတမှုရပုစ္ဆာကိုတောဆရလိုက်တာဘုရားအဲ့ဒါကငါ့ကံကရာဖြစ်ဖြစ်ဒါကြောင့်ကြောက်တာဒုက္ခဆိုသွားတဲ့မေဃံကမလာတာကလည်းအနုပါဒိသေးတာမေဃံဆိုတာမှတ်ပါဘုရားကြောက်ဒီလိုပြောတာဒုက္ခဒုက္ခဟုတ်လား ဟုတ်လားအဲဒီကတော့ဒုက္ခဒုက္ခဖြစ်တဲ့စိတ်ကလည်းမြေရတဲ့ကအဲ့ဒီစိတ်ကလေးမြေရတာမဟုတ်ဘူးနာနာလေးကိုပြောတာကသမုဒ္ဒရာပြောတာလို့ဆိုတော့ရှင်းလို့မလားနားလည်လားဒါကဘယ်လိုပြီးတော့ကြောက်ရလဲ